ဲကျေးဇူးအားထုတ်မှုတစ်ခုတည်းမဟုတ်ဘဲနဲ့ဒီဗုဒ္ဓင်မှာပါနေတော့လို့လေအများကြီးခုံပါရဲ့လို့ပြောပြည်သက်ဒီအားလုံးကလည်းဗုဒ္ဓင်ပေးကြပါရဲ့လို့ချစ်ကြပါရဲ့အားစစ်တင်နေမှုရှိပါတယ်ဘာလို့လဲဆိုတော့ဆင်းဆင်းနဲ့တိတိကျကျစစ်စစ်ဆင်းဆင်းနဲ့ရွေးချယ်ပေးရဖြစ်တဲ့အတွက်ရဲလင်းကောင်းမွန်နဲ့တိချာလေးကိုပေါ့နော်ဒီဟိုရောနေတဲ့ဟာတွေမဟုတ်ဘဲနဲ့အေးချင်းရှိတဲ့သူတယောက်ကိုတိချာလေးရွေးချယ်နေရပါတော့เนาะဒါလေးကတော့ကောင်းပါရဲ့ဒါတော့ဒီဝေဖန်မှုပဲလူရဲကတော့အမြင်ကတော့မတူဘူးပေါ့နော်ကြတဲ့တက်ကအမြင်တွေကမတူဘူးညီမအနေနဲ့ကဒီလိုရွေးချယ်ရကောင်းပါရဲ့ဘာလို့လဲဆိုတော့ညီမကဒီရွှေကြိုမှာဒီရွှေကြိုစင်ပေါ်ရောက်ပြီးရောရွှေကြိုလောက်လိုက်တာနဲ့ပြီးွားမှာမဟုတ်ဘူးပြီးတော့ထပ်ပြီးရောဒီအသေးဆောင်ပိုင်းနေမှာအဖက်ဖက်ကနေပြီးရောပေါ့နော် MC ဆိုလဲ MC ဘက်ပေါ့နော်အခြေဖက်ကနေပြီးရောကိုယ့်အတွက်အလားလာကောင်းတွေအများကြီးရှိတယ်အဲ့အတွက်ကြောင့်ဒီလိုမျိုးတွေသူတို့တွေတင်ပေးနေတယ်တင်ယူတင်ပေးနေတယ်အကျိုးတွေအများကြီးရှိပါတယ်လို့ဟုတ်အခက်စားချက်ကတော့တူတူပါပဲရွှေကြိုဖြစ်သွားရွှေဖြစ်သွားလို့လဲအများကြီးပြောင်းလဲသွားတယ်ဆိုတာမျိုးတော့မဟုတ်ပါဘူးလို့ဒါဗလာမဲ့ကိုယ့်ရဲ့စူးစမ်းမှုပုံမှာပို့ပြီးတော့မူတည်တာပေါ့နော်ဒီရွှေကြိုကြီးဖြစ်မှအောင်မြင်မှာမဖြစ်နေညာဟိုဖြစ်လုံးမှအောင်မြင်မှာမျိုးတော့မဟုတ်ပဲနဲ့ကိုယ့်ရဲ့စူးစမ်းအထုံးလေးနဲ့ပုံမှန်လေးစူးစမ်းသွားမယ်ဆိုရင်တော့ဒီကိုယ့်အတွက်နေရာကောင်းတစ်ခုအောင်ရမှာပါလို့ဟုတ်စီရောအရင်အားကြရတယ်သူကလည်းခုလက်ရှိမှာလည်းအရင်အောင်မြင်နေရဲ့ Mr. အမင်းရဲ့သူကြောက်လည်းဖြစ်တယ်ညီတော်လည်း Miss Grey အများကြီးပြင်ခဲ့ရှင်ပြိုင်ခဲ့ရပေါ့နော်နိုင်ငံကောင်စာ Mr. လည်းဖြစ်ခဲ့တာဖြစ်တဲ့အတွက်အရင်လည်းအားကြရတယ်ကိုရာတော့သူ့လူမျိုးတော့လိုက်မလုံးနိုင်ဘူးပေမဲ့အညာကြီးတော့စူးစမ်းရအောင်ပါပေါ့နော်ဟုတ်အရှိ easy ရယ် strong ဖြစ်တဲ့အတိုက်ကိုအရင်ကြိုက်တယ်ဟုတ်လို့အရင် strong ဖြစ်တဲ့ဘလောက်ပဲတိုက်ခိုက်တိုက်ခိုက်အရင်ခံနိုင်တယ်ပေါ့နော်ဒီဟာမျိုးသူ့ရှင်ရနေအများကြီးတင်ယူရအောင်ပါပါဟုတ်ကဲ့အမကတော့အရင်တော့အရင်ကလေးအကြံပေးပါတယ်ငယ်ကလေးကလည်းခင်ခဲ့ရဆိုတော့လေအများကြီးအကြံပေးပါတယ်သူကလည်းဘလိုမျိုးလေးလုပ်ပေါ့နော် posting တာစာ Facebook မှာဘလိုနေဘလိုမျိုးပေါ့နော်ထိုင်အဲ့လိုမျိုးကစာအများကြီးပြောခဲ့ပါတယ်လို့ဟုတ်အမနဲ့အမကတော့အများရဲ့ပညာတင်ပြမှုလည်းပါပါတယ်အဲ့လိုမျိုးအမရဲ့တင်ပြမှုလေးလေးနဲ့လေဒီချာလေးလုတ်ဖြစ်တယ်အမကအဲ့လိုမျိုးနေထိုင်နေဖို့ထိုင်ဖို့လေးလေအများကြီးတင်ပေးခဲ့ရဆိုတော့လေဒီရွှေကြိုလူပြိုင်တဲ့ခါမှာလည်းအများကြီးထောက်ခွေရပါတယ်လို့ဟုတ်ကဲ့တော့သူ့ချစ်နေကြတဲ့သူတွေရှိရင်မုန်းနေကြတဲ့သူတွေရှိရဲအများကြီးပဲဘာလို့လဲဆိုတော့ဟိုလူပြိုင်တဲ့ပြောက်ကအမြင်မတူတာဖြစ်တဲ့အတွက်ဟိုဘာလို့ပဲဖြစ်ဖြစ်လူတိုင်းပေါ့အကောင်းကြီးမြင်စေချင်တယ်ဟုတ်တယ်ကိုကသူမမဟုတ်တာအဲ့တော့ဟိုသူ့အမမှာလည်းကောင်းတဲ့ချက်တွေရှိတယ်လို့ဆိုရဲချက်တွေလည်းရှိမှာပဲအဲ့တော့ဟိုဘက်ကနေတော့တခြားလေးဖြစ်ပြီးတော့တွေးပေးစီစပါတယ်။ကဲညီမကအဲ့လိုပဲပြွေးလေးပြောတတ်တယ်။ပြပြောနေတတ်တယ်ပေါ့နော်။အဲ့လိုပဲဟန်ဆောင်တိုင်းဘာညာရဲ့လိုမျိုးမရှိဘူးပေါ့နော်။ဒါကတော့ဒီကိုယ့်ရဲ့စကားမှာပေါ့နော်။စကားကထိရပါဘူး။ပြွေးပြွေးလေးပြောပေးမယ်လေ။အကုန်လုံးကြီးပြောထားတာလည်းမကောင်းပါနော်ကိုမပြောသင့်ပြောထိုက်တဲ့နေရာရှိရဲစကားဆိုတာစကားကိုကိုကပြောသင့်ပြောထိုက်တဲ့နေရာမှာပြောမယ်လုံးသင့်လုံးထိုက်တဲ့နေရာမှာလုံးမယ်ပေါ့နော်ဒါလေးဆိုရင်တော့အဆင်ပြေပါတယ်ဟုတ်โอเคညီမရဲ့ coding number ကတော့ SK2424 ဖြစ်ပါတယ်ရှင့် coding လေးပေးကြပါဦးအများကြီးလေးချစ်ကြပါဦးဒီတင်ဆက်ပေးခဲ့တဲ့ကြောင်းရံလေးကိုပြီးဆုံးသည့်ဒီအချင်းပြေးပြီးနားဆင်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်တူးချင်းစီတိုင်းကိုလေကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပြန်စီလားရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့နေ့တွေကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်